အားလုံးပဲမင်္ဂလာပါကျမတို့ဒီနေ့မြန်မာလက်ဖက်ရည်လောက်ပြမှာဖြစ်ပါတယ်မြန်မာလက်ဖက်ရည်လောက်ပွင့်ရန်အတွက်အဲ့ဒီလက်ဖက်6ကိုနှပ်ပွင့်ရန်ပိတ်စအဖြူပေါ်မှာထားပြီးတော့မှကျမတို့အထုပ်ကလေးဖြစ်အထုပ်ပုံစံလေးဖြစ်အောင်ကိုတတိစချာလေးထုတ်ရမှာဖြစ်ပါတယ်ဒါမှမဟုတ်ဘူးဆိုလို့ရှိရင်လက်ဖက်ရည်ထဲမှာအမုံနေရှိမှာဖြစ်ပါတယ်ကျမတို့အထုပ်အဲ့လိုမျိုးအထုပ်လေးထဲမှာကျမတို့ရေနွေးအိုးကိုအရင်ပပွက်စုရမှာဖြစ်ပပွက်စုအောင်ကျမတို့ကြိုရမှာဖြစ်ပါတယ်အဲ့ဒီအထုပ်ထုတ်ထားတဲ့အတိုင်းလေးပဲကျမတို့အဲ့ဒီအထုပ်ကိုဖုံးတဲ့ယုံလေးပဲရေနွေးအိုးထည့်ပြီးတော့မှပပွက်စုတဲ့အချိန်မှာသူ့ကိုထည့်လိုက်ရမှာဖြစ်ပါတယ်အဲ့ဒီအချိန်မှာကျမတို့မီးပူနေစရာမီးအပြင်းပြင်းလုံးစရာမလိုပဲနဲ့medium low လောက်ဆိုလို့ရှိရင်ရပါပြီအဲ့ဒီအချိန်မှာ mediumhigh medium ဟုတ်ပါနဲ့ low medium မှာကျမတို့ထားပြီးတော့မှအကြာကြီးနှက်ထားမှာဖြစ်ပါတယ်အချိန်ကတော့2နာရီ3နာရီနှက်ထားလို့ရရင်ပိုကောင်းမယ်ပိုကောင်းပါတယ်ဒီညနေနေ့လယ်လောက်တောက်မယ်ဆိုလို့ရှိရင်ပေါ့နော်လက်ဖက်ရည်ကြတော့မနဲ့တောက်လို့ရှိတယ်ဆိုတော့ညဘက်ကဆိုပြီးတော့မှကျမတို့နှက်ထိုင်အဆင်ပိုပြေပါတယ်အဲ့လိုမျိုးမီးဖြည်းဖြည်းလေးနဲ့ကျမတို့နှက်ထားမှာဖြစ်ပါတယ်ဒါနင်းစီပထမတစ်ခါလုပ်တယ်ဆိုတော့ပေါ့နော်အဲဘယ်လောက်လဲဘယ်နှစ်နိုင်တိုးနတ်မလဲတိတိစချာမသိဘူးဒါပေမဲ့နင်းစီနှက်ထားတာတော့နှစ်နိုင်ရနေ3နိုင်အထိဖြစ်ပါတယ်ပြီးနေတဲ့အချိန်မှာတော့ကျမတို့လက်ဖက်ရည်ဖြော်မဲ့ခွက်ထဲမှာအပူနေတဲ့အချိန်မှာပဲလက်ဖက်ရည်ခွဖြော်နေခွက်ထဲမှာထည့်ပြီးတော့ဖြော်ဖို့ရန်အတင်ကျမတို့ပြင်ဆင်ရမှာဖြစ်ပါတယ်အဲ့ဒီရပြင်ဆင်ပြီးပြီဆိုလို့ရှိရင်ကျမတို့ပထမအခုလုပ်နေတာတော့လူ3ယောက်စာဖြစ်ပါတယ်ပထမကျမတို့နှုတ်စိမ့်ထဲမယ်နှုတ်စိမ့်ပြီးလို့ရှိရင်နှုတ်စီထဲမယ်နှုတ်စီကချိုးဖို့အတွက်ဖြစ်ပါတယ်နှုတ်စိမ့်ကတော့စိတ်ဖို့ထင်တယ်မတိချောက်ပါရတာတပေးတာလဲဆိုတာအဲ့ဒါပြီးလို့ရှိရင်တော့ကျမတို့မွေပြီးတော့မှအရသာရှိနဲ့မြန်မာလက်ဖက်ရည်တစ်ခွက်ရပါပြီရှင်ဒီလက်ဖက်ရည်လုံးကြီးကနင်းစီကိုယ်တိုင်လှုပ်ထားတဲ့လုံမီးပေါ့နော်။ဆိုင်အပမာပြီမှာလှုပ်တာတော့ကွာချင်းကွာပါပဲ။ကွာပါလိမ့်မယ်။မတူဘူးဆိုလို့ရှိရင်လည်းနားလည်ခွင့်လို့ပေးပါ။ပြီးလို့ရှိရင်တော့3ကြီးနီးလန်းကို3ချင်းနဲ့ဆိုလို့ရှိရင်တော့ you're welcome to ပါ။အားလုံးပဲဒီဗီဒီယိုကြည့်ပြီးနေအတွက်ကျေးဇူးများတင်ပါတယ်။နောက်ထပ်ဗီဒီယိုမှာပြန်ဆောင်ကြရအောင်နော်။တတ။